ရာတစ်ခုခိုးမှတွေ့တာဖတ်ပြမယ်နှလုံးသားကစွန့်ပယ်လိုက်တယ်အလွမ်းထွက်တတ်တယ်မြတ်အောက်ဆီဂျင်ထွက်ပေါ်ပါတိတ်ပါကတ်ထားအရှင်ရင်ဘတ်နဲ့ကိုယ်ပိုင်ဖတ်ပါကွယ်ဒီနေ့များလူချင်းတွေတည်းရငါပဲနာနေပြန်လာအောင်လားချိန်လိုက်နာမင်းပဲမျိုးနေမိရဲ့ဘာသာလဲနေထွက်သွားတာဘာပေါ်လဲပုံပုံလင်းလင်းခုခုတော့နေပြောကေမပြောပဲပေးလာကြမင်းထွက်သွားလို့要洗你的尿屁的三度娃娃呢那干的水照出来心愿 Aimed if not for 地轨道小地气我到记得在欧切到欧小心别的妙的然后然后让人手我欧小妹慢挖苦 A look on my name is Alu 心我让表跟他看看手臂妹心不切个泪过用表跟男人过得看得那那上苦不我先用你这把呗都要当要对女人马背下面那个地区见你呀见住你给他那个把我留大家的地域对住你这把背下那地切开了后面我来去买个切开了明明那欧美听着呗我都在来做这个做嘛看不有个专路牛把三手看嘛呗其实我们对着压力被不能拿命